So alam mo mga lawa choy. So dagu chronya tnai ngam ni bu no. Nya tnai ngam ni chno e chudi jinga. 24 nya 74. So chno ga chno e 8 chain ga manat na 4 nai gwe ni bi do 10 nai gwe law di 8 ja de ma 8 pyon 8 ya no. ဒီဝိုင်းရင်ဒီညနေပိုင်းကျတော့ကျွန်တော်အိတ်မပြောညနေပိုင်းအဲ့လို7နိုင်ခွဲတော့ပုံမှန်အိတ်တယ်ဒါပေမဲ့အိတ်မပြောဘူးနော်7ခွဲတော့ပြန်ထားဆိုတော့မနေ့ကြီးရလဲဆိုတော့ခါကျ9ဝတ်ခါကျ10နိုင်ပေါ့နော်အဲ့လိုဆိုတော့မနေ့အားနိုင်6နိုင်တော့ရအောင်အိတ်ဒီညနေဘက်10နိုင်လောက်ရအောင်အိတ်ခါကျညနေဘက်အိတ်မပြောအိတ်မပြောရင်ကျွန်တော်တို့12တမားတွေကဒီ GD ဆောက်တဲ့ခါကျရင်ညနေ7နေ4ဆောက်တဲ့ခါကျရင်ဒုက္ခရောက်ကျွန်တော်ဒါကကျွန်တော်ရှိရအပိုင်းနဲ့ပြန်ဆက်တာပေါ့နော်ကျွန်တော်ဒီလိုမျိုးပဲနေကင်းညိုင်လဲဒီ7နှစ်လေးပြန်ထားပြီးအလုပ်ဝင်ပြီးရင်ပြန်နာစာ8အဲ့လိုနဲ့ကျွန်တော်24နှစ်လဲပတ်နေတာပေါ့နော်အဲ့ဒါနဲ့တစ်ချိန်တည်းမှာပဲကျွန်တော်ကဒီလိုမျိုးကိုစာကဲနဲ့ကိုလဲပတ်နေတဲ့အချိန်မှာပဲကျွန်တော်နဲ့ပတ်သက်တဲ့မိသားစုကြီးကျွန်တော်ရဲ့ဇနီးမယားတွေကျွန်တော်ရဲ့မိခင်နေမိရိကျွန်တော်ကောင်မလေးတွေပေါ့နော်ဆိုတော့ဒီလူတွေကလေဒီကျွန်တော်ဟိုနေ့ပြောတယ်သူတို့ရဲ့ကဘာထဲမှာကျွန်တော်တို့မရှိဘဲနဲ့အဲ့ကျွန်တော်ရဲ့နေရာကြီးက blank ဖြစ်နေပေါ့နော် blank ဖြစ်နေကျွန်တော်တို့မရှိဘဲနဲ့သူတို့ကလေလေပတ်နေရဆိုတော့တခါကျရင်ကျွန်တော်ကတင်မောသားတွေကအကူရကူအလုပ်ထဲမှာအလုပ်ပေါ်တော့အိတ်မပြောနဲ့ဘာနဲ့စိတ်ညစ်လာတိုင်းဩအဲတချို့ကလည်းတောက်စားပေါ့နော်မူပြီးရင်အိမ်နဲ့ပြဿနာတက်တာမျိုးရှိတာပြီးွားရင်သူတို့စိတ်တွေမှာကြာဘယ်လိုလဲဆိုတော့ကျွန်တော်စိတ်တွေပေါ့နော်အတင်မောသားစိတ်တွေမှာငါတို့အလုပ်လုပ်နေတာပေါ့နော်ငါတို့ရှာကြည့်ငါတို့နားမလည်ပေးဘူးငါတို့နားမလည်ပေးနိုင်ဘူးပေါ့အဲဒီခါလေးချင်းစိတ်ထဲမှာဖြစ်တယ်ပေါ့နော်ဆိုတော့ဒီမှာတော့ကျွန်တော်အလုပ်ကိုဒီနဲ့လဲပတ်နေမိကျွန်တော်ခုနပြောဆိုရင်အိမ်ကကျွန်တော်နဲ့ပတ်သက်တဲ့လူတွေရတယ်ကျွန်တော်တို့မပါတဲ့ဘဝကြီးမှာသူတို့လဲပတ်နေရတယ်ကွက်လက်ကြီးပြတယ်ဒီနေ့အဲ့ဒီနေရာရဲ့ကွက်လက်သူတို့ရဲ့ခင်မွန်းတယ်သူတို့ရဲ့ချစ်သူကောင်းလေးသူတို့ရဲ့သားပေါ့နော်အဲ့ဒီလူတယောက်မပါဘဲနဲ့သူတို့ကလဲပတ်နေရအဲ့ဒါကိုလေတင်မောသားရဲ့အနေနဲ့နားလဲပေးဖို့လူနားလဲဖို့လူကျွန်တော်တချမ်းနဲ့မြင်လို့မှမရတော့ဘူးကျွန်တော်ဒီ group လေးမှာဒီလိုမျိုး share လုပ်ပြီးရဆိုတာအဲ့လိုတချမ်းနဲ့မြင်ပါသူတို့နှစ်ယောက်လုံးတင်မောသားရောတင်မောသားနဲ့ပတ်သက်တဲ့ချစ်သူကောင်မလေးတွေဇနီးမယားတွေမိခင်တွေပေါ့နော်သူတို့ကပါပဲပတ်သက်စီချင်းနားမသားနေနှစ်ဦးနှစ်ဖက်မြင်ပါပေါ့နော်ဒါမှနားလည်မှုရအောင်တော့ဥပမာကျွန်တော်အမျိုးသမီးဆိုရင်ကလေးနှစ်ယောက်နဲ့ကျွန်တော်မပါတဲ့ဘဝကိုသူဒီကျွန်တော်တင်မောမှာရှိနေတည်၍သူလဲပတ်နေရမနေ့အိယာထားဒီကလေးနှစ်ယောက်ကိုကြောင်းတွားဖို့ပြင်ဆင်ရတယ်အပြင်သူ့လို့ရတယ်စာတင်တဲ့လို့ကျွန်တော်မျိုးသမီးရချူရှင်တင်တာဆိုတော့စာတင်တဲ့လို့လို့ရတယ်တခါပြီးတခြားအိမ်မူကိစ္စတွေလည်းအဲသူ့ဟာပဲလို့ရတယ်အကလေးပြန်လာတော့ကလေးစားဖို့တောက်ဖို့တခါထက်လို့ရတယ်ကျွန်တော်အမေဆိုလဲကျွန်တော်ရှိနေရင်ငါသားဓာတ်ရီလုတ်ပြီးဓာတ်ရီလုတ်ပြီးဘယ်ချိန်ပဲဈေးကိုလာကြူသူခိုင်းလို့ရတယ်ဗျဒါပေမဲ့ကျွန်တော်မရှိတဲ့အခါမှာကျွန်တော်မရှိတဲ့ကွက်လက်ကြီးကိုပေါ့နော်ကွက်လက်ကြီးကိုဖြည့်ပေးမယ်လို့မရှိဘူးဆိုတော့အမေသူလည်းကျွန်တော်အမေသူလည်းအဲသူတခုခုလိုရလိုက်ကျွန်တော်ကဟိုရှင်းပြရင်ကျွန်တော်အမေကိုကျွန်တော်ကကြီးတော့မှချစ်တတ်တာပေါ့နော်ငယ်တော့လေဟိုဖြစ်ပါလေအမေကိုကြောက်တယ်အမေခိုင်းသမျှလှုပ်တယ်ဘောနော်အကြမ်းတမ်းလေအသက်ရွယ်ရလာတော့နည်းဟိုဖြစ်တယ်ထုံးတဲ့နိုင်နည်းအိမ်နဲ့ကတော့ကစားဖြစ်တာမျိုးရှိတယ်ဆိုတော့ဒီမဲ့အသက်ကြီးလာတဲ့ခါမှာနားလေလာနားလေကျွန်တော်အရင်ရတဲ့ပိုးလိမ်ပါတယ်ဘောနော်ပိုးလိမ်ပါလေအမေကိုဆိုအေးစီပြောတယ်အမေခိုင်းတာလှုပ်ပေးတယ်အမေလူကျင်တာဖြည့်စီပေးတယ်ဘောနော်ဆိုတော့ဟိုအဲ့လိုမျိုးဘောနော်ကျွန်တော်မရှိတဲ့အချိန်ကျတော့အမေမှအဲ့ဒီကွက်လက်ကြီးဖြစ်နေတော့ကျွန်တော်မျိုးသမီးဆိုလို့ဒီတိုင်းပဲကျွန်တော်ရှိရင်ကျွန်တော်အပကန်စီတယ်ထမင်းတွေတည်ပြီးတယ်ကျွန်တော်
ဟိုကလေးတွေဝှက်လျှော်စရာရှိနေဝှက်လျှော်စရာထည့်ပေးတယ်ဘာမှပြန်မနာမှာအဲ့တခါကျရင်အဝတ်ကူလမ်းပေးမယ်ဟိုစာဝိုင်းတင်ပေးမယ်ကလေးကြောင်းလိုက်ပို့ပေးမယ်ကြောင်းကျူကြောင်းပို့ကြောင်းကစားတာဝန်ယူပေးမယ်ဟိုအရင်တိုင်းနိုင်ကိစ္စရှိရင်အဲသူကျွန်တော်ထိုးထည့်မယ်ကြောင်းတော့ရောက်ခိုင်ပါတော့အဲ့တော့ကျွန်တော်ရှိနေရင်တော့အဲ့ဒီကိစ္စတွေကသူအများကြီးတက်တာတော့နော်ဆိုအဲ့လိုပဲကျွန်တော်တင်ဖို့ရောက်တဲ့အချိန်မှာအကျွန်တော်မရှိတဲ့ကွက်လက်ကိုသူကဖြည့်ပြီးတော့လောက်ရတာပေါ့နော်ဒါပေမဲ့ကွက်လက်ကကွက်လက်ပဲလေဟိုဘယ်တော့ပဲလုံနိုင်တယ်ပြီပေါ့ဒီကျွန်တော်တို့လုံနိုင်တဲ့အတိုင်းတာတီကိုသူကတော့ပဲပြပြဟိုကလုတ်ပေးလို့ရမလဲအဲသူများကိုအားကိုးရတာပေါ့နော်သူများကိုအားကိုးရဆိုရယ်ကိုယ်ယောက်ျားကိုကိုယ်ခင်မွန်းတယ်ကိုပြောသလိုခိုင်းသလိုပဲရမယ်ဘယ်လိုအားကိုးလို့ရပြပြဟိုကပဲရမှာနော်ဆိုတော့ဒါပေမဲ့ကျွန်တော်တို့ဘဝတွေကလည်းဒီအတိုင်းပဲအိမ်မနေပတ်သက်မရဒီကွက်လက်တော့ပြည့်တယ်မှန်တယ်ပတ်သက်မရကျွန်တော်တို့ကအဲဒီကိုယ်ပေါ်မှာစီးပွားမရှာတဲ့လူကများတော့အဲကျွန်တော်ကအဲကြောင့်အမြဲတမ်းတွန်းအားပေးတယ်မနော်တင်မောမှာနေတဲ့အချိန်လေးတွေမှာကျွန်တော်ဝါသနာပါတဲ့ဥစ္စာတွေလေ့လာဖို့ဒါမှမဟုတ်ကျွန်တော်ကိုယ်ပေါ်မှာဒီကျွန်တော်ဝါသနာပါတဲ့ဥစ္စာကိုလုပ်လို့ရအောင်မနော်ကိုယ်ပေါ်ရောက်ရင်လည်း income ရှိနေမယ်အာကိုလိုက်ချင်တယ်တင်မောပြန်လိုက်မယ်လိုက်ချင်ရင်ဖြစ်တယ်ဆိုတဲ့အနေထားမျိုးလေးရောက်အောင်အကျိုးသားကြဖို့ပေါ့နော်ဆိုအဲခုနကတခုကြံခဲ့တာဒီတင်မောသားကောင်လေးတွေချစ်သူကောင်မလေးတွေပေါ့နော်သူတို့လက်ထုံနေလကောင်းမယ်ဟုတ်တယ်မလားအရင်တော့ဆိုရင်အာဘော်ဒါရီနဲ့တွေ့မယ်တွဲသွားတွဲလာဘရားသွားကြောင်းတွဲတူတူရုပ်ချင်းကြည့်မယ်အာဟုတ်တယ်မလားပျော်စရာလေးဖြန်ပြီးမယ်မွေးနေ့ဆိုလည်းတူတူပျော်ကြမယ် anniversary လေးတွေလုပ်တယ်သို့ပေမဲ့ဒီသူ့ရဲ့ချစ်သူကောင်လေးကတင်မောကိုရောက်တဲ့ချိန်ကျတော့ဒီကောင်လေးမပါလက်တစ်ဖက်မပါအမြဲတမ်းတွဲသောတွဲလာလက်တစ်ဖက်ကမရှိဘဲနဲ့တယောက်တည်းတည်မလားတကယ်တော့ဟိုခြံခဲ့သူနဲ့ကြံခဲ့သူမှာကျွန်တော်ခံစားချက်ရအောင်ကြံခဲ့သူကပို့ပြီးတော့ခံစားရတယ်ကျွန်တော်မြင်တာမနော်ဆိုတော့ကျွန်တော်တို့ကခြံခဲ့သူကျွန်တော်ကအလုပ်ထွက်လုပ်ရတယ်ဒီမှာကိုယ့်ကိုလဲပတ်တယ်ကျွန်တော်တို့မှာဟိုတိုက်ဆိုင်နေရမရှိဘူးဗျာရှင်းရှင်းပြောရအောင်တခါတလေပဲရှိမှာပေါ့နော်။ခမင်းစားတဲ့ခါမျိုး၊ကော်ဖီတောက်တဲ့ခါမျိုးတိုက်ဆိုင်မယ်ပေါ့နော်။ဒါပေမဲ့အိမ်မှာကြံခဲ့တဲ့ကျွန်တော်တို့ရဲ့ပတ်သက်သူတွေကတော့တိုက်ဆိုင်မှုတွေအများများ။မနေ့မိုးလင်းလာတိုင်းတိုက်ဆိုင်မယ်။နော်။ဖုန်းပြောတိုင်းတိုက်ဆိုင်မယ်။တငယ်ချင်းတွေတူရင်တိုက်ဆိုင်မယ်။အော်ခိုင်းရရှိတယ်အမေတွေဆိုလည်းအော်ငါသားလေးသာရှိရင်နော်။အဲငါခိုင်းလို့ရတယ်ကုတော့ငါသူများကိုပြောရတာအဆင်မပြေဘူးဘာညာပေါ့နော်။အဲ့လိုပဲကောင်မလေးတွေဆိုလေသူများတွေတွဲသားတွဲတာအတွဲအုံတွဲတွေမြင်နိုင်အဲ့ပြဿနာတက်တာပေါ့နော်ဆိုတော့အဲကျွန်တော်တင်မောသားမိသားစုတွေကဒီလိုတစ်ဖက်နဲ့တစ်ဖက်အဲ့လိုမြင်နိုင်မှုလို့လေပြီးရင်ရှင်းပြောရရင်ဒီလိုမျိုးဟိုကွက်လက်တွေနဲ့ဖြစ်နေတဲ့ဘဝကိုအမြန်ဆုံးပြန်ပြီးတော့ဖြည့်နိုင်ကြဖို့ဒီတိဆောက်သွားကြဘူးလို့တော့အချိန်နဲ့ကျွန်တော်ကတက်တလုံးလိုက်နေလို့မှမရတာတင်မောကပတ်စံရတယ်ဆိုပြီးတော့အချိန်အကန့်အသတ်ရှိတော့ဒီနေ့ဗီဒီယိုလေးကကျွန်တော်ဒီကျွန်တော်ဒီဘက်မှာတင်မောသားတွေဒီကဘာထဲမှာပင်လယ်ထဲရကဘာထဲမှာ University မှာလေပတ်နေတယ်လို့ပဲဟိုဘက်မှာလည်းကျွန်တော်နဲ့ပတ်သက်သူတွေကကွက်လက်တစ်ခုဘီးနားမှာထားပြီးသူတို့လည်းသူတို့ဘဝကိုရုန်းကန်နေရတယ်အစံချားရတာလည်းဖြစ်ဖြစ်မယ်အစံမချားရတာလည်းဖြစ်ဖြစ်ဘလို့ပဲဖြစ် anyway သူတို့ကွက်လက်နဲ့လေပတ်နေရတော့ဆိုတော့ okay နောက်တစ်ပိုင်းမှာတော့ဒီပိုင်းကကျွန်တော်တလောက်ပဲဘောနော်နောက်တစ်ပိုင်းမှာတော့ကျွန်တော်တို့ဒီငွေကြီးကိစ္စလေးတွေနဲ့ပြောမှာနော်ဆိုတော့ကျွန်တော်တို့ဘလို့ရုံးထွက်ကြမှာလဲဘောနော်တင်မောသားဘောဟာဟုတ်ရုံးထွက်ဖို့အတွက်တိဆောက်အောင်ဘောကျွန်တော်တိဆောက်အောင်ဘာလို့တစ်တလုံးကြုံလိုက်လို့မရပြီးရင် over တော့မှတင်မမလိုက်တော့ဘူးကျွန်တော်ကဘဝကိုကိုယ်ပေါ်မှာပြန်ပြီးတိဆောက်ဖို့အချိန်မရှိတော့ဘူး။ OY ဥပယ်ဖြစ်သွားတယ်။နော်အဲ့တော့ဥပယ်မဖြစ်ဖြစ်မခံရအောင်ကျွန်တော်ဘယ်လိုတွေတိဆောက်လို့ရမလဲပေါ့နော်။ဆောအဲ့ဒီဘိုင်းလေးကိုကျွန်တော်နောက်တစ်ပိုင်းမှာဆက်ပြီး sharing လုပ်ပေးပါမယ်။ကျေးဇူးတင်ပါတယ်။